တတိယဟုတ်ကဲ့ပါမချောဘူးလားပပနဲ့တူတယ်လားမိမိနဲ့တူတယ်လားမိမိနဲ့ကျွန်တော်မဟုတ်တဲ့ညာရေးစပင်းရောဟုတ်ပါပြီအိမ်မှာတော့ပြောမနေနဲ့ဟိုတယောက်တည်းတစ်တော့ကြီးရိုက်ညာပဲလဲတုတ်ထားရိုက်မိတပင်းလေးကိုယ့်ကိုညက်အဲ့လိုကြီးလုပ်တယ်ကွာဝါဝါဒီပြီးခဲ့တဲ့ဒီတပတ်လောက်ကဒီဆိုင်ကနေပြီးတော့ဖုန်းလိုက်ဆက်တယ်တပီးလေးနဲ့ဟိုပါပေါ့ဖိုတိုလေးရိုက်ချင်လို့ဆိုပြီးတော့ဟိုလိုက်ပြီးတော့ပြောတယ်ဖုန်းနဲ့အကြောင်းကြားရအကြောင်းကြားရတော့ကြောင့်ဟိုလည်းကိုတပီးလေးကိုကိုကဒါဟိုလိုခေါ်ပြီးတော့လက်လက်ပပလေးလည်းဖြစ်သွားအောင်ဟိုပြီးပြီဆိုတဲ့မျိုးမလုပ်ချင်ဘူးပေါ့နော်ဟိုအခုတော့နှုတ်ပညာသမားကြီးဆိုတာကြတော့ဒီမိတ်ကအလွာမှာလည်းမိတ်ကအလွာရဲ့နေထားတိုင်းဒါတန်ဖိုးရှိတယ်အဝိစားပိုင်းမှာလည်းအဝိစားပိုင်းရဲ့နေထား dressing ပိုင်းကလည်းဥပမာလူတွေပေါ့အဲ့အတွက်ကြောင့်သူလူကြီးတယောက်လို့ကိုကပြင်ဆင်ပေးလိုက်တာအခုဒီကတော့ဒါကတော့ဒါကိုလင်းလင်းကိုလင်းလင်းကသူ့ကိုအရန်ချစ်တော့ဟိုစပွန်ဆာပေးတာပေါ့နော်သူနဲ့ပတ်သက်တဲ့အကြီးတွေမန်တမြောက်ကိုချုပ်ပေးမယ်ဆိုပြီးတော့သူကစပွန်ဆာပေးတယ်နောက်ပြီးတော့ဒီမိတ်ကကကျတော့မိုင်းဆန်းပေါ့နော်မိုင်းဆန်းကြီးကဟိုတမီးကဒီဒီရနေပြီးတော့ပြင်ဆင်ပေးတာကိုတမီးတော်ကိုပြန်ပြီးတော့နှစ်ခါလောက်သုံးခါလောက်ပြန်လက်ကြည့်ပါဘာပြုံးပြလိုက်အဲ့လိုလေဒီနေရာရောက်ခဲ့တာပါဟုတ်တမိပြောပြရတယ်တမိရှင်ထဲမှာရှိရလေပြောပြတမိခံတာအခုတမိဘယ်လိုခံစားနေရလဲတမိလက်လာပတ်ပြင်ကျွန်တော်အဲ့လိုပြင်ဘူးလားမပြင်ဘူးတိုက်တယ်တိုက်တယ်ဟိုချောပါတဲ့တားလဲလာလေဖေးချောတော့လဲတမိတွေချောတာပါဟုတ်တမိက၃ရောက်တော့ရှိတာတမိကဟုတ်ပါဘာမချောဘူးလားပါပါမချောဘူးလားတမိကချောတယ်ပေါ့ဟုတ်ပါရဟုတ်ပါရပပနဲ့တူလာမိမိနဲ့တူလာမိမိနဲ့ဟောမိမိနဲ့တူလို့ဒီလိုတူလို့ချောတာသူ့မရတော်တော်လာတယ်အခုလည်းလာနေသေးပါလားမသိဘူးရိုးသက်တာတော့မယ်ငါပူဆူဆူထွေးမိမိကအဲဘာဖြစ်လဲမိမိကပူဆူထွေးဟောမိမိထိုင်သေးလေးညင်ကြီးထိုင်ပြပြလေးကအဲမိုက်ကအဲ့ဒါဒါမိုက်ခရိုဖုန်းကတာပြီးရနော်အဲ့လိုလေးကလာလာလေးကြောကြောလေးနေရာမိသမီးလေးဖြစ်ချင်တယ်ဟောအေးပပဘက်ကဟုတ်ပြီသမီးဒီလိုမျိုးဒီလိုနေတိုင်းဒီလို dressing လေးတွေနဲ့အဲ့ဒီကြော်ညာနေတိုင်းရိုက်မှာလားတဲ့ရိုက်မှာအော်ရိုက်မှာရိုက်မှာဆိုဓာတ်ပုံရိုက်တဲ့အခါကျပြုံးပြုံးလေးနေရတယ်နော်ပြုံးပြုံးလေးနေမှာလားရာဟောပပအော်ပပဒီလိုလေးဟိုအဲ့ပပရွေးရှင်နေမှာအဲ့လိုပြောတာပါသူတခါတည်းကြောက်တယ်ကိုကဟိုပြောလို့သူပြောစကားနားမတော်ဘူးဆိုတော့ငါမျက်လုံးကြည့်သိတော့ပေါ့နော်အဲ့ဒါအမြဲတမ်းမှတ်မှတ်ထားတာပြီးလေးကြီးလေးထိုင်အခုကိုကနောက်ပိုင်းသူ့နောက်ပြန်လိုက်ရမလို့ဂိမ်းဖြစ်နေတယ်အမြင်တော့ဒါတော့ဟိုဝန်တာတော့ပေါ့ညီမလေးဒါကိုဟိုအနုပညာကိုဟိုကိုရဲ့ဒီမျိုးဆက်အနေနဲ့ကောကိုတမီးလေးပေါ့နော်ဟိုဟိုလိုကောင်းလဲပေါ့ဒီပြည်သူတွေရဲ့ပြည်သက်တွေရဲ့ချစ်တဲ့မေတ္တာတရားကိုသူကရတယ်ရတဲ့အခါကျတော့သူဒီလိုလေးကြမ်းလန်းလာတဲ့ဖြစ်တဲ့အတွက်ကြောင့်ကိုတော့ဒါဝန်တာပြီးဒီဖြစ်မိပါတယ်ဟိုကိုကဘလောက်ကိုပန်ဖို့အတွက်ပဲကိုကစဉ်းစားတာပါတခြားဟိုသူနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဘီဘတ်တယောက်အနေနဲ့ဟိုကသူရေးသားမှာဟောတာဖြစ်ပြီးတော့လာလာလေးတာနှာခမ်းนี่မပြတ်သေးနဲ့အပေါ်နဲ့အောက်နှာခမ်းကိုဆယ်ပြားစီလူစီတော့ပါတာရပြီရပြီလားကိုကနောက်ပိုင်းသူ့မင်းသမီးအထိတ်ကိုပြန်လိုက်ရမယ်ဇိမ်းလားမသိပါဘူးအဲ့တော့ပြောပါတယ်ကိုသမီးလေးကိုပေါ့နော်ဟိုဒီလိုမျိုးဒီချစ်ခင်တဲ့စိတ်နဲ့ဒီလိုဟိုစီးပွားရေးကြော်ညာလေးတွေနော်ဒီလိုလေးတွေဟိုခေါ်ပြီးတော့ဒီတက်မကလည်းရိုက်ပါလို့ဒါလည်း request လုပ်ပါတယ်နော်ကိုကအမြဲတမ်းကိုသမီးလေးအတွက်ဆိုတော့ဘယ်လိုပဲဟိုပန်ဖို့ပြရပန်ဖို့ပြရပါပန်ဖို့ပြီးပါတယောက်နေနဲ့ပန်ဖို့ပြဖို့ကတော့အစင်းနဲ့ပါပဲ။ဟောပြပြအောင်မယ်ကြုံတော့သူ့အောက်ဒီဟာကိုရဲရမယ်ဆိုတော့သူ့ကိုလည်းပြောလဲပြောလဲပေါ့ဓမင်းမဆက်တာ၄ရက်ညတာ။၄ပေါင်၂ပေါင်ဝဲ၃ပေါင်လောက်ကြာပါတယ်။ပထမကိုလင်းကိုကိုတိုင်းပြေးလိုက်တဲ့ဥစ္စာနဲ့ကိုလင်းကမဟဲနေတော့ခြောက်သွားသလိုပဲ။ဟုတ်တယ်ကိုလင်းရေးလို့ပဲသူ့ကိုဝိတ်ရှာနေတာတော့။အဲညတော့ပြရပြန်လား။အေးသူတကျင်တော့ခဏကြီးတော့အရာခံပါသမီးရဲ့။အခု80 ਨੇ အခု95ပေါ့နော်90ပေါင်ဖြစ်သွားပြီအတူအဲ့လိုရပါတော့မနေ့ပဲဆိုရင်တော့သိပ်မစားပါဘူးဒင်းစံ၄ပေါင်လောက်ပဲစားတယ်တခါကရှင်းရတယ်လက်ဖေးဆိုင်သွားရသူလန့်နေရတယ်ကိုကမပြောရဘူး၅ပေါင်၅ပေါင်အဲဟုတ်ပါဟုတ်ပါမတ်တမ၅ပေါင်မွေးငန်းနဲ့အခုအရှိအမွေးငန်းရေနဲ့ဟိုကနဲ့ကိုပဲလေးနေလုံးနဲ့ဘာတမပို့မလဲဒီရဘာတမသွားပေါင်းမလဲပေါင်းပါအေးသတ်ပြတော့မယ်ကပိတဲ့တော့မအေးကပိတဲ့တော့မအေးကပိတဲ့မဟုတ်တဲ့ညာရေးစပင်းရောဟုတ်ပါပြီကိုပေါ့တယ်ဟုတ်မဟုတ်တယ်ညာရေးဆိုတာအိမ်မှာသားဘူးဆိုပိုက်ဆိုင်တော့မဖြစ်ဘူး तू အခုတော့ဘာလို့သူကဘာသူ့ကိုပြသွားဘာသူဒီ Facebook ကနေကိုသမီးလေးပြုံးလေးတင်တယ်ဒါအခုသူဆိုတာ6နှစ်ကျော်6နှစ်တည်းရောက်လာပြီ9နှစ်တာတော့တွင်မှာသူ့ကိုအရန်ချစ်တဲ့
तू छिटे पीते रे तू तू छि जा रे बा नो अतो तू तो बोलो को तू ब्लाउ टाइन डा दी दी लौ को मा तू आयो थाम ले बा तू अतय यवे अलाई बा ओमा 9 ने सोय 9 ने यवे ओ यिन नो तू दा सुमे रु बा लो सु दा अयान नमे जी के रे क्ले रे छि दे अ तू तेउ सा तू गा लौ छिन ना ला तो हो फोटो मोरे लौ बे लौ छिन ना ला ए तू अलो बा नो हो ब्रो तेउ प्या रे दे हो बा दी पूजा लौ बे लौ छिन ना ला वॉशी लौ बे ये छिन ना ला कलाना लौ बे लौ छिन जाय छिन ना ला बा नो तू को बा मा ब्यान तौ ब्यान ला मे अपो मु दी पी रो ဟုတ်ကောလို့သူ့အပေါ်မှာမြေတော်မြပေးဖို့အစီအစဉ်ရအောင်ရှိပါတယ်ဒါပေမဲ့သူကဒီရိုက်ဟိုအခုအိမ်မှာတော့ပြောမနေနဲ့ဟိုတယောက်တည်းတစ်တော့ကြီးရိုက်ညပဲလဲတုတ်ထားရိုက်ဒမင်းလေးကိုကညံ့အဲ့လိုကြီးလုပ်တယ်တခါအဲ့လိုမျိုးပေါ့နော်သူ့ပြလဲတခါကျရင်ဆူသွားတယ်အေးခဏခဏအေးအဲ့လိုကြီးအိုက်တင်းကဝေးပြားရတယ်အဲ့လိုလုပ်တယ်ကောင်းကောင်းပြောရတယ်အဲ့လိုဟမ်ပါလို့ရဟမ်ပါလို့ရသွားမယ်ပြည့်သွားမယ်ခဏလေးအဲ့ဦးနဲ့ကျွန်တော်လည်းအင်တာဗျူးတဲ့ခါကျရတယ်ဦးနဲ့လည်းအင်တာဗျူးတဲ့ခါကျရတယ်အောက်ကဟိုကော်မန့်တွေတားဖတ်တဲ့ခွက်ရံပြည့်နေတယ်လို့ပဲတဲ့ဟုတ်ပြီလားလို့ပြောအဲ့လိုတဲ့တဲ့သဘောတွေပေါ့အိမ်မှာလည်းအဲ့လိုပဲ7မိနစ်နေတစ်ခါရံဖြစ်တယ်7မိနစ်နေတစ်ခါရံဖြစ်တယ်ပြီးသွားရင်လာပြီးတော့ခေါက်ဟိုခိုးခိုးနေတယ်အဲမမဦးနဲ့ရအဲအပါတဲ့နေနာအဲဟုတ်ပါဟုတ်ဒီနေ့ဘာဖြစ်လို့ရမ်းလာနေတာလဲငါသမီးလေးတီယူပဲဟိုမမတီတီတီပြီးတာမေလို့အဲ့တော့အခုဟိုပါပေါ့နော်ဟိုသူ့ပေါ့ဥဒီဟိုပါပေါ့ဘာဘလို့လုပ်ငန်းလေးတွေရပဲဖြစ်ဖြစ်ပေါ့နော်လာပြီးတော့တပီးလေးကိုချစ်တဲ့စိတ်နဲ့ဟိုကန်းလန်းပြီးတော့ဟိုဖြစ်မှာဆိုလဲဒီဟို professional ဆန်ဆန်လေးပေါ့နော် idea လေးတွေပေါ့နော်တမျိုးနဲ့တမျိုးမတူရအောင်ဝေစားပိုင်းအစအဲ့ဦးနဲ့တော့စဉ်းစားမိတာပေါ့နော်သူ့ကို idea တမျိုးတမျိုးတမျိုးပေါ့မတူစေရဘူးပေါ့အဲ့အခုဦးနဲ့သူဆိုတာဟိုကလေးကိုဒီလိုဓာတ်ပုံလေးရိုက်ဖို့ဆိုပြီးတော့ဦးနဲ့ကိုလာပြီးတော့ပြောတယ်သို့တော့ဟိုဦးနဲ့ကဘယ်လိုပြောလဲဆိုတော့ PP စင်လည်းမဖြစ်စေချင်ဘူးဟိုကိုသမီးလေးကိုပေါ့ကွာဓာတ်ပုံလေးထားရတယ်အဲ့တော့ဟိုအနုပညာသမားတယောက်ရဲ့ဟိုသမီးလေးတယောက်ဖြစ်တဲ့လို့ကြောင့်အနုပညာသမားတယောက်လို့ပဲခံစားရတယ်ကွာအဲ့အဲ့မှာသူ dressing ရစားဘယ်လို idea နဲ့လုပ်မလဲအဲ့လိုမျိုးပေါ့နော်နောက်တခြားဒီဟို business စီးပွားရေးကြော်ညာလေးတိုင်လဲဘယ်လိုဟာဖြစ်မလဲအဲ့ dressing ရစားပေါ့နော်ဒါသူဒီ wave လေးရစားသူတခြားလေးကိုပြင်ဆင်လာသူသူ့ကိုပြင်ဆင်ပေးတာကိုတော့သမီးငတ်တယ်ပြင်းပြင်းပြဆိုင်ဟပ်ပြင်းဟုတ်ပါတယ်ဒါပေမဲ့ပပအချိပေးရတယ်လေမမဆိုင်ပြင်းပြင်းဟုတ်ပါပြီဟုတ်ပါဟုတ်ပါအဲ့လိုလည်းပေါ့ပေါ့အလက်သမီးအလက်သမီးအလက်လည်းသူနည်းနည်းအစီအစဉ်ရှိတယ်သူကအခုတွားပေါ့18နဲ့ဟိုကျောင်းတက်နေတယ်ကျောင်းတက်ပြင်းပြင်းမှာကျောင်းတက်နေတယ်နော်သူလည်းအချောတလိုင်းပဲအဲသူကိုဒီ official account လေးတွေမှာသမီးသူကတော့လွန်လွန်အောင်ပေါ့အဲသူကတော့သူလည်းတက်တော့ပဲသူကသူတော့ဆော့တော့ဆော့တယ်ဒီရဲ့ရဲ့ရဲ့အဲသူကတော့အရင်တော့ကကျတော့သမီးဟိုအလက်ကကျတော့အဲ့ဒီဟိုကရရယ်သူကဒန်စာကရရယ်သူကဝါဒနာပါတယ်အခုကျတော့သူကြောင်းနေနေအရေးကြီးတဲ့ချိန်လေးတော့သူကြောင်းစာလေးနဲ့လှုပ်တယ်သူလည်းကြောင်းတကယ်လို့ပညာရဲ့ပြီးွားရတယ်ဆိုရင်တော့သူ့တော့နည်းနည်းလေတန်းကြောင်းပေါ်တင်ပြီးဘူးတော့အစီအစဉ်တော့ရှိတယ်တပီးအလက်ကိုဟောသူသူမရှိကြောင်းပြောမယ်ဆိုရင်ပေါ့နော်အခုဒီစိတ်တန်းတော်ကနေပြီးတော့အခုတောင်ကူမှာပွဲတစ်ပွဲလုပ်ဖို့ရှိပါတယ်အဲ့တောင်ကူမှာပွဲတစ်ပွဲလုပ်ဖို့ရှိတဲ့အနေအထားတွေမှာဒီဝယ်တဲ့ customer ပေါ့နော်ငါးသိန်းပိုးဝယ်ရင်ဟိုကူပွန်တစ်ဆောင်ဟိုရမယ်ပေါ့နော်ကူပွန်တစ်ဆောင်လည်းရပါမယ်တက်ကငယ်တော့မျိုးလို့အသိမကောင်းဘူးโอเคမှာရတယ်ဒီတောင်ကူမှာ Lincoln Shopping Center မှာပေါ့နော်အဲ့ဒါဟိုမှာအထူးဇေယျပွဲတော်ကြီးဟိုရှိတယ်ဒီဟိုစိန်တန်းတော်ကနေပြီးတော့ကျင်းပမဲ့ရက်ကတော့၈ရက်ရယ်၉ရက်ရယ်၁၀ရက်ရယ်၁၇ရက်၁၂ရက်ပေါ့နော်ဒီဇင်ဘာလ2022မှာရှိတယ်အဲ့ဒီပွဲမှာငါးသိန်းပိုးတကယ်လို့ဝယ်ခဲ့မယ်ဆိုခဲ့ရင်ရွှေဆွဲကြူတွေပါမယ်ရွှေဆွဲသီးတွေပါမယ်နော်ရွှေကလေးနဲ့ငွေသားကန်စမ်းမဲတွေကိုဗလာမပါပဲနဲ့ချက်ချင်းမဲဖောက်ပြီးတော့ချက်ချင်းယူကန်စမ်းမဲဥစ္စာမျိုးကျင်းပပြောင်းมาဖြစ်ပါတယ်နောက်တစ်ခုကဘောင်းချာတစ်စောင်းကိုကန်စမ်းမဲတစ်ခုဘောင်းချာတစ်စောင်းကိုကန်စမ်းမဲတစ်ခုထပ်ပြီးတော့ပြီးမယ်နှစ်ထက်ကွမ်းကန်စမ်းမဲအနေနဲ့ကတော့ဒီ Grand Prize ငွေသား3,300ပေါ့နော် Grand Prize ငွေ3,300ချက်ကိုစူးကြီးကိုကန်ထူးခွင့်၅သိန်းချက်ဖို့ကိုလည်းကန်စမ်းမဲကူပွန်တစ်စောင်းနော်စိတ်တွေဝေပြီးသူများကိုလည်းမြန်မာဝတ်တဲ့ချိတ်နဲ့เนาะစိန်တန်းတော့ VIP member card တွေကိုလည်းပေးသွားมาဖြစ်တယ်နောက်တစ်ခုကသူကဒီစိန်တန်းတော့ကသူက customer ကိုအရင်ကြီးပေါ့เนาะကျေးဇူးတုံ့ပြန်တဲ့ဟာတွေကအရင်ကြီးများတယ်ကြောင့်ကိုကတည်တည်ကြာကြီးရှင်းပြရတာပါเนาะသူတော့ကောင်းပါတယ်เนาะ320ချက်တန်ဖိုးနဲ့အထက်ဝယ်ယူသူတွေအတွက်ကတော့တဲ့ DNC เนาะ Singapore brand เนาะ Airbrand လက်က8เนาะအဲ့သက်ဆောင်တွေလည်းပေးမှာပေါ့เนาะဟုတ်အခုဒီစိန်တန်းတော်ဇေယျပွဲတော်ကဒီဟိုပသိမ်မြို့မှာလည်းထပ်ပြီးတော့ဟိုကျင်းပပြုလုပ်လို့ရှိပါတယ်။အဲအဲ့ရက်တွေကတော့ဒီ14ရက်15ရက်16ရက်ဒီဇင်ဘာလပေါ့နော်2022ဒီဇင်ဘာလမှာစိန်ပသိမ်မြို့မှာရှိတဲ့စိန်တန်းတော်ဇေယျပွဲတော်မှာလာရောက်ပြီးတော့လေဟို
ဝယ်ယူနိုင်ပါတယ်ဆိုတော့ဒီနေရာနေပြီးတော့ဟိုမိဘပိတ်တဒီစိတ်ချစ်သူရွှေချစ်သူများကိုဒီနေရာနေပြီးတော့ကျွန်တော်နေပြီးတော့ဟိုစိတ်ဓာတ်စကားလေးနဲ့ကျူဆူပါတယ်ဆိုတော့အကြောင်းလေးပဲကျွန်တော်ပြောလိုပါတယ်ဘလာပါပါတဲ့ကန်ဆန်းမဲကြီးရွှေသားနဲ့ငွေသားကန်ဆန်းမဲကြီးအပြင်ဟောဒီဟိုငါးသိဘူးဝယ်ရင်လည်းငါးသိဘူးဝယ်ရင်လည်းဟိုဘလာပါပါကန်ဆန်းမဲဟိုရှိတယ်ဟို electronic เนาะဟုတ်ကဲ့ဒီဘေးကပြောတဲ့ညီလေးပြောပြတဲ့အတိုင်းပါပဲကျွန်တော် electronic ဒီဘက်ကြီးအစုံပါပဲเนาะအကုန်လုံးကိုဒီမှာလာရောက်ပြီးတော့ဝယ်ယူအပ်ပြနိုင်ပါတယ်ဆိုတော့လည်းဒီနေရာနေပြီးတော့ပြောကြလိုပါတယ်အော်ကျေးဇူးတင်ပါတယ်ဒါသမီးလေးကိုအဲကျေးဇူးတင်ပါတယ်သမီးလေးကိုပေါ့နော်အခုလို့ဟိုဟွာချစ်စရာကောင်းတဲ့ကလေးတွေလည်းအများကြီးရှိပါတယ်ဒါပေမဲ့ခုနကပြောသမီးလေးပေါ့နော်ဖြစ်စည်းစာကိုဒီလိုလေးဟိုတက်ဖို့ထားပြီးတော့တက်ဖို့ခွဲပေးတဲ့ဒီစိတ်နဲ့တော့လည်းခုနကဒီကကျေးဇူးအများကြီးလက်တင်ပါတယ်ဒီချက်ဘက်ကလည်းပို့ပြီးတော့ရောင်းပါပါစေဒီချက်ဘက်ကလည်းပို့ပြီးတော့စီပွားလက်လာပါဒီလာပူပါပါစေအခုခုနကဒီသေးဘူးလေပြောလို့ပြောပြရစေပြောလို့ရခဏလောက်ပြောအောင်လေသမီးပါရတယ်သမီးကိုတက်ရှိရလေ။တော့သမီးပြောရရှိရလေ။တက်ရှိရပြောအောင်လို့ဒီ။ Thank you ။အဲ Thank you ။ဟုတ်လေ။သူပြောသလိုပဲဘာပြောလို့ပြောအောင်မသိတော့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်လို့အားလုံး။သမီးလို့လက်ထီးတဲ့အလုပ်တွေအများကြီးလဲဟိုခေါ်ပြီးတော့ပြေးနိုင်ပါစေ။ကျွန်တော်ကိုလည်းအလုပ်တွေလည်းပြေးနိုင်ပါစေ။အဲ့ဒါမှကျွန်တော်အလုပ်ရမှသူ့ကိုပံ့ပိုးလို့ရမှာလေ။အဲ့ဒါကြောင့်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်။